မင်္ဂလာပါရှင်ဖေဖော်ဝါရီလ4ရက်နေ့ညနေပိုင်းမှာရရှိထားတဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကျွန်မရွှေရက်ဒီပါရှင်ဒီကနေ့ညနေပိုင်းမှာရရှိထားတဲ့ဂျိုရူတိမ်ပုံကြည့်ရဲ့အခါမှာတော့ကပ်ပလီပင်လယ်ပင်နဲ့ပင်္ဂလားပင်လယ်ရောတောင်ပိုင်းမှာတိမ်အသင်းတိမ်ရာနေတိမ်ထူးနေပြီးတော့ကြံမင်္ဂလားပင်လယ်ရောမှာတော့တိမ်အင်းငယ်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြောက်ပိုင်းဒေသတွေမှာတိမ်အသင်းတိမ်ရာနေတိမ်ထူးနေပြီးကြံဒေသတွေမှာတိမ်အင်းငယ်ဖြစ်ထွန်းနေအောင်တွေ့ရပါတယ်ရှင်လေတိုက်ခနိုင်မှုခံမှန်းချက်တွေကတော့ရခိုင်ကန်ယူရံမြို့ကကျုံမော်ကန်ယူရံမွန်းနဲ့တနင်္သာရီကန်ယူရံတခြားနယ်ကမ်းလွန်ပင်လယ်ပြင်မှာလေတိုက်နှုတ်နေရာတနအီကို၈မိုင်ရာနေ၁၂မိုင်နှုတ်တိုက်ခတ်နိုင်ပါတယ်။မြန်မာနိုင်ငံတောင်ပိုင်းဒေသတွေရဲ့မနှက်ဖန်အတွက်ခံမှန်းချက်တွေကတော့စစ်တွေ၊ပသိမ်၊ပဲခူး၊ရန်ကုန်၊မော်လမြိုင်၊ဖအံ၊စရီမြို့တွေအားလုံးဒီဘက်မှာနေသားနေတယ်လို့ခံမှန်းထားပါတယ်။မကွေးနဲ့တဝယ်မြို့တွေမှာတော့တိမ်အသင်းအတန်ဖြစ်ထွန်းနိုင်ပါတယ်။အမြင့်ဆုံးပူချိန်အနေနဲ့ကတော့ဖအံမှာ35ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးမြန်မာနိုင်ငံမြောက်ပိုင်းဒေသတွေရဲ့မနှက်ဖန်အတွက်ခံမှန်းချက်တွေကတော့မြကြီးနာ၊မန္တလေး၊လာရှိုး၊တောင်ကြီး၊ကျိုင်းတုံ၊လွိုက်ကော၊စရိုင်းမြို့တွေအားလုံးဒီဘက်မှာနေသားနိုင်ပါတယ်။ဟာခါနဲ့မုံရွာမြို့တွေမှာတော့တိမ်အသင်းအတန်ဖြစ်ထွန်းနိုင်ပါတယ်။အမြင့်ဆုံးပူချိန်အနေနဲ့ကတော့မန္တလေးမှာ30ဒီဂရီစင်တီဂရိတ်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။မိုးရေချိန်ခမန်းချက်တွေကတော့မြန်မာတနိုင်ငံလုံးဒီဘက်မှာမိုးရွာဖို့အလားအလာရောနေနိုင်တဲ့အတွက်ကြောင့်မိုးရေချိန်တွေက20မီလီမီတာအောက်ကိုရောကျနိုင်ပါတယ်ရှင်။ဆက်လက်ပြီးတော့ညအပူချိန်ခမန်းချက်တွေကတော့ကချင်ပြည်နယ်နဲ့ချင်းပြည်နယ်ရှမ်းပြည်နယ်ဒေသတွေမှာ4ဒီဂရီစင်တီဂရိတ်ကနေ9ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ရှိနိုင်ပြီးတော့ကျန်ဒေသတွေမှာ10ဒီဂရီစင်တီဂရိတ်ကနေ18ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်ထိမြင့်တက်နိုင်ပါတယ်ရှင်။မြန်မာပင်လယ်ပြင်ခမန်းချက်တွေကတော့မြမကန်ယူရန်ရှောင်းနေကန်လုံးပင်လယ်ပြင်မှာလှိုင်းအနှင်းငယ်ရာနေလှိုင်းအသင်းအတန်ရှိနိုင်ပါတယ်။လှိုင်းမြင့်နေကတော့တပီယာနေ3မီလောက်ထိမြင့်တက်နိုင်ပါတယ်ရှင်။မန္တလေးမြို့နဲ့အနီးတဝိုင်း9ရက်စာခမန်းချက်တွေကတော့လာမယ့်9ရက်လုံးမန္တလေးမှာအများအပြားသားရနိုင်ပါတယ်။အမြင့်ဆုံးအမှုချိန်ကတော့37ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်။ရန်ကုန်မြို့နဲ့အနီးတဝိုင်းခမန်းချက်ကတော့လာမယ့်9ရက်လုံးရန်ကုန်မှာနေသာနိုင်ပြီးတော့အမြင့်ဆုံးအမှုချိန်ကတော့35ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်ရှင်။နေပြောင်းနဲ့ညီတွိုက်ခမန်းချက်ကလည်းလာမယ့်9ရက်လုံးနေပြောင်းမှာအများအပြားသားရနိုင်ပါတယ်။အမြင့်ဆုံးပူချိန်ကတော့38ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်ရှင်။ဆက်လက်ပြီးတော့အာရှဒေသတွေမှာရှိတဲ့မြို့ကြီးတွေရဲ့မိုးလေဝသအခြေအနေတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျေးဇူးများရတင်ပါတယ်ရှင်။